โอเคอารมณ์มิงลาครับเนี่ยทีนี้เราก็จะยูนิวาลีบอลงวยเนี่ยเอาชื่อเนี่ยဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ဒေါ်လာရေးမောင်ငွေအတွက်ကိုဒါမလေးရှားရောက်ပြည်သူတွေစုပေါင်းပြီးတော့မှဘောလုံးပွဲကျင်းပတာဖြစ်ပါတယ်ခင်ဗျဒီနေ့ဟိုတော့ဒီနေ့ပွဲမှာလာရောက်ပြီးတော့မှဝင်းရံနဲ့ကျွန်တော်တို့မလေးရှားကဒါအနုပညာနဲ့ဖော်ပြတော်လှန်နေတဲ့ကိုမိုင်းမျိုးသက်ကိုကျွန်တော်တို့မင်းမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျကိုမိုင်းမင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါကိုမိုင်းကိုမိုင်းဒီမလေးရှားမှာဒါမလေးရှားမှာတော်လိုင်းကြီးဆိုရင်ဒါကိုမိုင်းနဲ့ကျွန်တော်တို့တွဲပြီးတော့မှမြင်ကြတာပေါ့เนาะဒါကိုမိုင်းပါဝင်ခေါင်းဆောင်ကြီးအများကြီးရှိပါတယ်ဒါကိုမိုင်းကလည်းဒါလူငယ်ခေါင်းဆောင်တယောက်ဖြစ်တယ်ပေါ့ဆိုတော့ဒီတော်လိုင်းကြီးတကယ်ကကိုမိုင်းဒီမှာတော်လိုင်းကြီးမှာဘလို့တာဝန်တွေထမ်းဆောင်ပြီးတော့မှဘလို့နေရာတွေကနေပြီးတော့ပါဝင်လှုပ်ရှားခဲ့ဆိုတာလေးမိတ်ဆက်ပေးပါခင်ဗျာကျွန်တော်တော်လိုင်းကြီးစတဲ့အချိန်တော့တော့ပရမအုံးတော့ဒါဒီစီရီယံပေါ့เนาะဒါဒီစီရီယံဟိုထောက်ပံ့မှုကိုစတင်ခဲ့တယ်ကျွန်တော်9လပိုင်းလောက်အထိပေါ့အဲအဲ့ဒီနောက်ပိုင်းမှာတော့ဂျင်ဒီအဘောဟိုကျွန်တော်တို့ဒီအမြေပြင်လှုပ်ရှားမှုတွေအတွက်ကိုအဓိကထောက်ပံ့မှုသွားခဲ့တယ်ဆိုတော့ပထမတော့ကျွန်တော်ဒီအာ2021ထဲမှာတော့ sorry 2020ထဲမှာတော့ကျွန်တော်အဲဒီအဖွဲ့ရေလို့တော့မရှိဘူးပေါ့နော်ကျွန်တော်ဒီမှာဒီတိုင်းလေးပဲပုံမှန်ပေါ့နော်ဟိုထောက်ပံ့မှုတွေလုပ်ခဲ့တယ်အဲ2021ထဲရောက်သွားတဲ့အခါမှာတော့ကျွန်တော် CSC အဖွဲ့ပေါ့နော်ဒီ CSC ပြည်ပထောက်ပံ့တပ်ဖွဲ့အဲတခုစတင်ဖွဲ့စည်းခဲ့တယ်အဲဒီနောက်မှာတော့ဒီပြည်သူ့အနုဥတန်စင်ပေါ့နော်ပြည်သူ့အနုဥတန်စင်အဲဒီပြည်ပနိုင်ငံတွေမှာဒီဟိုပေါ့ဟိုအနုပညာတွေနဲ့အနုပညာနဲ့တော်လှန်မယ်ဆိုပြီးတော့ဒီအဲထောက်ပို့အဖွဲ့ပေါ့နော်ဒီပြည်သူ့အနုဥတန်စင်ဆိုတဲ့အနုပညာအဖွဲ့လေးကိုဖွဲ့စည်းခဲ့ပါတယ်အဲဒီနောက်ပိုင်းမှာတော့ကျွန်တော်ဒီပြည်သူ့အနုဥတန်စင်နဲ့ CSC ဆိုတဲ့အဖွဲ့နှစ်ဖွဲ့ကိုကျွန်တော်ဦးဆောင်ပြီးတော့ဒီတော်လှန်ရေးအတွက်ကိုအဲထောက်ပို့တွေကိုဒီတိတိယယောက်ပြည့်အောင်လို့ကျွန်တော်စူးစမ်းပြီးတော့လှုပ်ဆောင်နေပါတယ်ဟုတ်ဟုတ်ကဲ့ပါခင်ဗျအခုကျွန်တော်တို့ဒါပြောလို့ရင်တော်လှန်ရေးကလည်းဒါကျွန်တော်တို့နှစ်နှစ်နီးပါးကိုရောက်ရှိလာပြီဒါကိုမိုင်းတို့ကျွန်တော်တို့ဒီမှာပြည်ပကိုရောက်နေပြီးတော့မှဒါဗမာပြည်ဒီမိုကရေစီပြန်လည်ရရှိရေးလမ်းကြောင်းပေါ်မှာကျွန်တော်တို့ဒါလှုပ်ရှားပြီးတော့ထောက်ပံ့ပေးနေတာလည်းနှစ်နှစ်နီးပါးရှိပြီလို့တော့မလေးရှားရောက်ဒီမှာပြည်သူတွေအနေနဲ့လည်းဒါပြောလို့တချို့ဆိုရင်ဒါနည်းနည်းလေးဟိုကြာညောင်းတယ်လို့ခံစားရတဲ့အနေအထားမျိုးရှိတယ်ပေါ့နော်ဒီလိုအပေါ်မှာကျွန်တော်တို့ကိုမိုင်းတို့အနေနဲ့ဒါပြောလို့ပြည်သူကိုဒါဘလို့ပါဝင်လာအောင်ဒါကိုမိုင်းတို့ဒါအမှုပညာနဲ့ရောပေါ့နော်အခုလိုမျိုးကမ်ပိန်းလေးပြုလုပ်ခြင်းနဲ့ပေါ့နော်ဒါဆွဲဆောင်ခဲ့ရတော့ပေါ့နော်ပြီးတော့နောက်တစ်ခုကမလေးရှားရောက်မြန်မာတွေအနေနဲ့ရောတော်လိုင်းကြီးမှာဘလို့ပါဝင်နေတယ်ဆိုတဲ့အကြောင်းလေးကိုတစ်ချက်ပြောပြပေးပါခင်ဗျာအော်ဟုတ်ကဲ့အာကျွန်တော်တို့ဒီတော်လိုင်းကြီးကာလကြာမြင့်လာတဲ့အခါမှာဒီနိုင်ငံအသီးသီးမှာပါပဲဒီမလေးရှားတနိုင်ငံတော့မဟုတ်နိုင်ငံအသီးသီးမှာဒီထောက်ဖို့အင်အားတွေညှိနှိုင်းလာတာကိုမြင်တွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့လက်ရှိရှိနေတဲ့ကျွန်တော်ရောက်ရှိနေတဲ့ဒီနိုင်ငံမှာတော့ကျွန်တော်တို့ကဒီညှိနှိုင်းထားတဲ့ထောက်ဖို့အင်အားတွေကိုကျွန်တော်တို့ကဟိုပြန်ပြီးတော့ဟိုဘယ်လိုပုံစံတွေနဲ့ဆွဲခေါ်ရမလဲဆိုတဲ့ဟာမျိုးတွေပေါ့နော်ဥပမာကျွန်တော်ဆက်နပြောခဲ့သလိုဒီအနုပညာနဲ့ကျွန်တော်တို့ဒီအနုပညာနဲ့တော်လှန်မယ်ဆိုပြီးတော့ဒီအနုပညာအဖွဲ့အစည်းတွေဖွဲ့ခဲ့တယ်အဲအနုပညာဆိုတာကလူတယောက်ရဲ့အစိတ်ခံစားမှုပေါ့နော်အဲလူတွေကိုငိုကြွေးတောင်းလုပ်လို့ရတယ်ရင်မောအောင်လည်းလုပ်လို့ရတယ်အဲလူတွေကိုလည်းစိတ်သက်ခွန်အားတွေလည်းပေးနိုင်တယ်ပေါ့နော်အနုပညာအဲ့တော့ကျွန်တော်တို့ဒီအနုပညာလမ်းကြောင်းတစ်ခုပေါ်မှာလည်းအဲဒီကျွန်တော်မြန်မာနိုင်ငံသားတွေပေါ့နော်မလေးရှားရောက်မြန်မာနိုင်ငံသားတွေကိုအဲဒီချက်မှန်နိုးကြွလာအောင်လို့ကျွန်တော်တို့ပုံစံမျိုးမျိုးလေးတွေအဖန်ကြီးတင်ဆက်မှုတွေလုပ်နေတယ်အဲပြီးတော့နောက်တော့အခုဒီနေ့လုံမြင်တရတဲ့ဘောလုံးခွင်းတွေပေါ့ဒါဆိုကျွန်တော်တို့အတမန်တော့ဒီမှာကရမုံငွေဘောလုံးပွဲအဲဒါပေမဲ့ဒီဘောလုံးပွဲမှာအကျွေးမွေးလေးအစားအသောက်လေးတွေပြီးလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံသားတွေကအာဒီနေ့ဒီဘောလုံးပွဲမှာလာပြီးတော့ကျွန်တော်တို့ရင်ထဲမှာမွန်းကျက်နေတဲ့ဟာတွေလာရောက်ပြီးတော့ဖော်ထုတ်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်မြန်မာနိုင်ငံသားတွေအားလုံးစုံတယ်အထူးသဖြင့်ဒီမှာတော်လန်ရေးကိုတကယ်ဆရာထက်တန်တဲ့မနိုင်ငံသားတွေအကုန်လုံးဒီမှာလာဆောင်ကြရတယ်ပေါ့နော်ဒီလိုပွဲလေးတွေလုပ်ပွေးခြင်းအားဖြင့်ကျွန်တော်တို့ရဲ့စိတ်ခွန်အားတွေကိုပြန်လဲပြီးတော့ကျွန်တော်တို့ကဟိုပြန်လဲပြီးကျွန်တော်နှုတ်ဆပေးရလဲရောက်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ကိုမိုင်းဒါကိုမိုင်းဆိုရင်ဒါ2020ရွေးကောက်ပွဲမှာလဲဒါမလေးရှားမှာဒါကိုမိုင်းကဒါဟိုဒီမဲပေးဖို့အတွက်ကိုဒါအများကြီးကူညီတောင်းရခဲ့တယ်လို့ဒါကျွန်တော်သိခဲ့ရတယ်လေဆိုတော့ကျွန်တော်တို့2020ရွေးကောက်ပွဲမှာကျောက်ဗမာပြည်သူလူထုတရက်လုံးပြည်တွင်းရောပြည်ပရောတောင်ပြိုကမ်းမြိုကျွန်တော်တို့ကပြောလို့ပြည်သူတန်တာကိုဖော်ထုတ်ပြီးတော့မှတန်တာမဲတွေထည့်ပေးခဲ့ကြပြီးပါပြီ။ဒါကိုဒါအကြံဖတ်စစ်ကောင်စီကလက်နက်အားကိုနဲ့ပြည်သူတန်တာကိုဒါပြောရင်ဟိုအနိုင်ကျင့်လိုက်တာပဲ။အနိုင်ကျင့်ပြီးတော့မှအာဏာသိမ်းလိုက်တယ်။အခုသူတို့ကပြောလို့နိုင်ငံတကာမှာဘလို့မှဟိုလူဝင်မဆန့်တော့တဲ့အခါကျတော့မှသူတို့ကိုသူတို့ရွေးကောက်ခံဆိုရလှုပ်ချင်နေကြပြီ။အခုကျတော့သူတို့2023မှာရွေးကောက်ပွဲပြုလုပ်မယ်ပေါ့။ဆိုတော့ဒီအနေအထားမှာအခုကျွန်တော်တို့သိရတဲ့လောက်ဆိုရင်ကိုမိုင်းရဲ့ကျွန်တော်ထိုင်းမှာတချို့တက်ယုံနေအသင်းအာဓမဒါပြောလို့နာမည်သိရင်းနေအိမ်တော်စုသိရင်းနေတောင်းတာခံနေရတယ်ကျွန်တော်မလေးရှားမှာလည်းဒါပြောလို့ဒါတချို့တွေရှိလာနေပြီဒီလိုမျိုးကိစ္စတွေဆိုတော့ကျွန်တော်တို့အနေနဲ့ဘလို့နီးဘလို့ပုံနဲ့စစ်ကောင်စီရဲ့ဒီတရားမဝင်တဲ့ရွေးကောက်ပွဲအတုအယောင်ကိုကျွန်တော်တို့ကဟိုတော့ဗောစန့်ညင်ပါတယ်ဆိုတဲ့အကြောင်းကိုပြသနိုင်မလို့ပေါ့ဘလို့ကမ်ပိန်းလေးပြုလုပ်နိုင်မလို့အဲ့ဒီပေါ်မှာပြီးတော့အခုလိုပွဲမျိုးတွေမှာဟောဒါပြောရင်ဒီရွေးကောက်ပွဲကိုအလိုမရှိဘူးလို့တဲ့ကမ်ပိန်းတွေကိုဘလို့မျိုးပူပေါင်းကျင်းပပြီးသွားနိုင်မလို့ဆိုတာလေးကိုကိုမိုင်းရဲ့ဟိုတော့ဗောအကြံဉာဏ်လေးကိုပဲပြောပြတင်ပြပေးပါခင်ဗျာ
โอเคจังหวะที่ที่ก้าเราจังหวะปีบ่าวเนาะแต่ที่ปีเรื่องมาเราจังหวะน่าเลยบาร์เลยยังฟินในขันนี้อะไรพวกอะไรยังใส่นี้อะไรมีดาดูเรื่องเช่นเช้าขันนี้อะไรพวกอะไรก็ยังใส่นี้อะไรวะเนาะสำหรับตัวก้าเลยปีบ่าเออาวุเราจังตัวบักก้าเลยยาวเนาะตัวเต็งโตมีเต็งโจมีชูมาเวที่ก้าเราแคมเปญเล่าถ้าแคมเปญมันเล่าถ้าเทจังหวะที่ก้าจังหวะที่มีมาในงานนั่นเลยวะเนาะจังหวะที่มาบาร์เลยเท่าเลยสำหรับปีเราดูว่ามีมาในงานนั้นเดียวผิดเลยยามาในงานนี้เจ้าเทียนี่เลยเชื่อมาตัวเชลเลนจินตุเชลเลนี่เลยยารู้ฉันเอารู้ลำคันนายบาบูสุเรอติสัยดีว่าฉันเอารู้ยินมาเทท่าบุลูอันเดียวนะไอ้เราตัวเราเป็นพี่อาเป็นนี่บาดีฉันเอารู้ดิไอ้ที่พี่อาเรียกต้นแล้วนายามะพอฉันเอาปีบ้างนี่ไอ้ที่พี่อาเรียกกองกองต้นแล้วเป็นนายมาด่าเลยยังบุนะฉันเอาดีดีเสกองสีกาเราได้ช่วยกับเว้ยเลยฉันเอารู้สั่งจียาเอาไหมบุนะดีแคมเปญนี่เนี่ยปัตเตเดกิสาริการอ่ะที่ก็ที่เราบอลลูนบอยมาสู่ลูชินเลยดีอันนี้ดูดีเอาบุนะฉันเอารู้ดิดีแคมเปญนี่เราจะได้ปีลูชินฉันเอารู้โซเชียลมีเดียมาบุนะโซเชียลมีเดียนี่ก็นี่วิวฉันเอารู้ดิดีดีดีรูปแบบกูดีนี่เราได้เพิ่มอยู่ดิโซเชียลมีเดียมากองกองพี่นั่นนายเอาดีปีบ่ายมีมาในงานอะไรที่นายเอาเราฉันเอารู้ปุ๊บจูด้าบุลูอัดหาบุนะแล้วฉันเอารู้ดิอุดยาวเลยจูด้าจันทร์รู้ดีอารมณ์วัยวันบีจ้าจูดามาอะไรยามาบ่เนาะไอ้ดอกแคมเปญนี่เราเดียจันทร์รู้ซีวีนี่เราเดียสวยโคตรอะไรทีนี้ดีใช่ไหมจันทร์รู้เมียมาในงานเจ้าเทียนนี่เราเมียมาในงานได้อารมณ์ดีเลยไอ้ดอกได้ยูแล้วมาขันนายงูสุดเราแต่อุดยาวเชียงกันสาบีจ้าแต่ในงานเราแล้วมาขันยาบีได้ป่ะไหมโอเคว่ากันมั้ยอากูยินดีอากูพยองกันเลยว่าจันทร์รู้ประมาณปีเดียมาแล้วสิ่งกองสิ่งกูได้พยองส่วนโอแต่เออเราบ่บ่จริงจริงจันทร์รู้ว่าพี่น้องสั่งจริงรู้ไม่ย่านไหนเนาะเลยอันนี้ทำอยู่ย่างดามูบีแต่หน้ามูบีเราเอาเจ้าหนี้เลยอันนี้ด่าพี่หนีไปบ่เนาะแล้วพี่น้องก็โฟนน้องกูมาไปย่างกินน้องว่าพี่น้องเองโอ้ใส่ชาละชาไอ้ลูกเมียวเวชินสิบพันนัดตัดลำลงตัวสองเนี่ยเลยอันนี้ทำอยู่พี่หนีเถอะจันทร์รู้ดีตอนเรียนเยี่ยตาวิ่งหาปีบ่ายเมียมาเรียปะคงบ่โอ้ด่าเตะได้ได้จ้าเลยอันนี้ทำอยู่ยาวลายตัวจันทร์รู้ดีมาเลเซียมาเยาว์นี่เดนเมียมาญี่ปุ่นมาหนามาดีก็ไหนเงี้ยยะชาดีดีอยู่เยาว์นี่เดนเมียมาดีป่ะเนาะดีตอนนี้มาจันทร์รู้สักละป่าวเวนเบวขวานเบสกาลีเนี่ยด่านี่กงจูสกาลีนี่เนี่ยป่ะเนาะด่าพี่น้องส่วนดีตอนนี้มันไม่ท้าบุจังเลยกูไต่ต้นเจ้าสุบีบังเนี่ยโอเคทีก็เราจันทร์รู้ตอนนี้กาลาดีนั่นนี่เราจะอะไรกันละมาปีตุลีทุยดาวเราหน้าเลยเดเสออาณาชิงกันในวิโรอเมียวเมียวพี่ในมูรีชินีเราจันทร์รู้หน้าเลยเดดับเบิ้ลเมดีโดนแรงยิ่งกันจันทร์รู้กันนายมาพี่มาปีตุลีอัตติดโอเอ็นซีเจนีอาลงเปสับบิดาบิจันทร์ดีโดนแรงยันนายมาพี่มาไอ้ดอกดีโดนแรงนายบูดว่าโซลูชันเลยปีตุลีอเมียวปูบังป่าวเองมายามาบ่เนาะปูบังป่าวเองมายามาสุดอ่ะกูจันทร์รู้ดีปีดีโดนแรงยิ่งด้วยดีกันอะไรปีใบเท่าเป็นอาดาลินดีกันพี่เลยเนาะจันทร์รู้ปีเดียวมาสูรุษเองดีตอนแรกอีกตัวกูท้าวบ้านนายบุเอ็งอะไรเอียนย้อนเนบีไอ้ดอกเบียร์ยามเลยตัวจันทร์รู้ปีบ้าอาดาเลยดีกับเจ๊ไอ้ดอกปีบ้าอาวุยาบยาบุอัตวสูรุษเองเลยปีบ้ามาชีเดียมีมาในงานอะไรกันกูตีเสียดีกูมาพิจารณาบุลูอัดเด็กวะเนาะบาลีส่วนจันทร์รู้ยี่จันทร์ว่านี่มีงาเองกูเชิงชอบแข่งลูงาการอท้าวบ้านลูไม่ยาโรบาวูกว่าลูสูรุษเองไม่รู้ลูมีอะไรมีอะไรบ้างเองดีตอนแรกยี่กาน้องนี่ตัวอะไรไหมถ้าส่วนจันทร์รู้เปรซ่าเขียร์อะไรอัตติกูเปลี่ยนชีพไปบ้างเนาะเปรซ่าเขียร์อัตติเปลี่ยนชีพไปไอ้ดอกจันทร์รู้กามีมาในงานดาวเดียวพี่บาลีเนี่ยมีมาในงานเจ้าเทียนี่ดาวท่านจีนี่ไหนเดล่ะแต่เกลือท่านจีนี่ไหนสูรุษเองเนาะจันทร์รู้ดีอารมณ์ซีดีลงลงเนี่ยต้นแรงบุลูอับปาร์เอจันทร์รู้ยี่เอ็นชีโอแล้วพี่บ่งนี่จ้าละมาจันทร์รู้ยี่เอ็นเนี่ยนี่ที่แดนนี่ที่มันละมาจันทร์รู้น่าดูไม่ยากบ่าวเนาะจันทร์รู้เนี่ยมาตั้งนานงานลงมาชีเดียเนี่ยมาตั้งนานอะไรกันจันทร์รู้มีตาดูดีพี่เดียเนี่ยมาตั้งนานมาชีเดียนั่งตั้งนานงานลงมาชีเดียเอ็นนี่กันจันทร์รู้เอ็นนี่พี่เดียกูเองกูอยากกูที่มากูมีตาดูที่มามีตาดูมั่วบ่าวจันทร์รู้เนี่ยมาตั้งนานงานลงเป็นเนี่ยที่จันทร์รู้ที่ร้านเนี่ยตู้บ่าวสุดเลยอธิษฐานเลยกูจันทร์รู้พี่ตัวลูกไม่ยากบ่าวไอ้ดอกดีเนี่ยดีดอลันยี่กูตู้จงพี่ว่าลูกเชี่ยดีดอลันยี่มางาป้ามาพี่มาสุดเลยสิ่งใดจันทร์รู้เชี่ยเนี่ยมาแกงเอาหนี้ดีจันทร์รู้ปัดหัวมาไม่เชื่อหูลูกพี่จะมาโอเคยังเล่นของพี่อาบาร์เลยกูลูกพี่จะไปเลยตัวเจ้าลูกเล่นเต็มมาเลยขมิ้นกูมาเองจันทร์รู้ยี่รู้บ่เอาไม่เอาไหมขมิ้น